စာရေးဆရာရုပ်ရှင်နဲ့ဗီဒီယိုကြောက်ဆောင်ဆရာဘီလူဝါဤကိုရဲချင်းကိုမဖြူဖြူဝင်းမှာဖျားပြသွားမှာဖြစ်ပါရဲ့ရှင်စာရေးဆရာရုပ်ရှင်နဲ့ဗီဒီယိုကြောက်ဆောင်ဆရာဘီလူဝါဤကိုရဲချင်းကိုဖျားပြပါရန်မဖြူဖြူဝင်းအားလေးစားစွာဖိတ်ကြားအပ်ပါရဲ့ရှင်မင်္ဂလာပါရှင်ယခုဟောပြောမယ့်ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဆရာဘေလူဝါဤကိုရဲ့အထောက်ပံ့အခြင်းကိုဖတ်ကြားပေးပါမယ်ရှင်ဆရာဘေလူဝါဤအမည်ရင်းမှာဦးမောင်မောင်မြင့်အောင်ဖြစ်ပါတယ်ရှင်အဖဦးစီသူအမိဒေါက်ခင်စိန်တို့မှ1328ခုနှစ်နေုံလာသန်း9ရက်ဘုဒ္ဓလေမဟာယုန်နယ်တွင်ဝင်းခွားခဲ့ပါတယ်။ဆရာဘီလူဝါ1984မှ1988ထိမဟာယံတော်ကြံလောကတွင်အသိကောင်းဆောင်အဖြစ်ပါဝင်ရေးသားလှုပ်ရှားခဲ့ပါတယ်ရှင်။ဆရာဘီလူဝါကက်ဆက်ဇလန်းများကိုရေးသားရမှာဘာဝကမတန်ဇလန်းအားရုပ်ရှင်အဖြစ်ဖန်တီးနိုင်ခဲ့ပြီးအောင်မြင်ခဲ့ပါတယ်ရှင်။အဲ့ဒီမှာတကယ်ရုပ်ရှင်လောကတွင်ဇာတ်မျိုးများရေးသားခဲ့ရမှာသစ္စာလောကသို့ဝင်ရောက်ရင်းဘီလူစကားဖြင့်အောင်ရင်သင်ရှားခဲ့ပါတယ်ရှင်ဆရာဘီလူဝါအိုးရစ်ကြနဲ့ခါရမဂ္ဂဇင်း International Magazine HD ဂျာနယ်တို့တွင်ဝတ္ထုလူများရေးသားခဲ့ပါတယ်ရှင်ကျိုးရဲ့ချီတာသောဗာယာနတိနဲ့စေတောင်းနဲ့ပြာသွားနေရစာအုပ်တို့မှာဖတ်ရှိခဲ့ပြီးဆက်လက်ဖတ်ရှိမဲ့စာအုပ်များကတော့ကြံကြတိုင်းပြည်နဲ့ပြည်သူကမြောက်စားလို့တော်ကြွားတဲ့လားစာအုပ်တို့ဖြစ်ပါတယ်ရှင်ဆရာဘီလူကယခုအခါမှာသလင်းဒေါ်စုစုခိုင်တာဘေလူတက္ကရာလာရောင်တက္ကရာတို့နဲ့အတူအမှတ်စနစ်အရှိဘဝလာဘုဒ္ဓလေဗဟာမြို့နယ်တွင်နေထိုင်ရရှိပါရဲ့ရှင်ဒီနေ့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဆရာဘေလူကဟောပြောမယ်ခေါင်းစဉ်ကတော့လက်ပံပွင့်ချိန်ဖြစ်ပါတယ်ရှင်အခုတော့စာရေးဆရာရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဆရာဘေလူဝါဤကိုရဲ့ခြင်းကိုဖတ်ကြားပေးပါတော့မဖြူဖြူဝင်းအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်စာရေးဆရာရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဆရာဘေလူဝါလက်ပံပွင့်ချိန်ခေါင်းစဉ်ဖြင့်သူကလက်သာစာပေများကိုဟောပြောပေးပါရန်လေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်မရရင်တော့ထမင်းညာဝရောကျုပ်ပေါ့ဗျာကဲနငယ်တွေရောအားလုံးအေးချမ်းပါစေကဲပထမဦးဆုံးဦးနာဆရာဇော်ခိုင်ဦးကတော့ပြောသွားပြီအဲ့ဒါကျွန်တော်လူရကြောက်ကားသူတွေကြောက်ကားသားတွေလူငယ်တွေကောင်းဖို့အတွက်ကိုအနာဂတ်အတွက်ညှို့မှန်းပြီးတော့ပြောကြတယ်မေတ္တာရင်ခွင်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မနေ့ကဆိုရင်ကျွန်တော်ရဲ့ဇော်ခိုင်ဦးရဲ့ရန်ကုန်မှာဘုရားနှစ်တရားကိုပတ်လက်ပြေးဟောရင်းနဲ့မနေ့ကအစိုးရထဒီရောက်ဦးနာမှာရောက်တယ်ခုနလိုက်ထိုးရမှာကားရောက်တယ်အဓိကပြောချင်တာကတော့ကျွန်တော်တို့လောကကြီးမှာလူမှု
ကိုညီမှုအဖွဲ့တွေပရိုက်တာလူငယ်တွေမြို့တိုင်းရွာတိုင်းမှာရှိလို့ပရိုက်တာလူငယ်တွေမရှိကိုထူကိုထတာမရှိကိုယ့်ကိုပြစ်လဲကုန်ကြမှာကြာပြီဘာဖြစ်လို့လဲဆိုတော့လှဲ့ကိုမကြည့်ကြလို့1948ခုနှစ်ကလွတ်လပ်ရေးရတဲ့ရိုးရိုးလေးတာတွက်ကြည့်လိုက်ဗမာပြည်က68နှစ်ရှင်းနှစ်80ပြည့်ကန်ဒီတိုင်းပြည်ပြည်က80ပြည့်လူတယောက်က80ပြည့်အိုလာပြီအိုလာရင်လူတယောက်ကမကောင်းတော့ဘူးဖြတ်တော့ညံ့လည်းမကောင်းတော့ဘူးသပင်တွေလည်းဖြူလာပြီနှခုံးမွေးလည်းဖြူခါးတွေလည်းကိုင်းလာအဲ့တော့ကိုမထူရင်ကိုပြစ်လဲမယ်ခစ်မှာသူတို့စည်ရင်းစရာအရတွက်ကြည့်တာမြန်မာပြည်မှာတဲ့ကြေးရွာပေါင်း6000ကျော်ရှိတယ်တဲ့4000ကျော်အောင်ဒီနေ့ချိန်ဒီအနည်းအောင်မရှိသေးဘူး2000ကျော်ကကိုထူကိုထလင်းရတယ်ကိုမထူကိုပြစ်လဲနေရတယ်အဲ့တော့ဒီလောက်တတန်းရှိလွတ်လိုက်ရပြီးတော့ဒီနေ့အချိန်ထိတောင်မှမိကိုဘောင်းကလင်းမသုံးဆွဲနိုင်ရဘူးဆိုတာတော့မဖြစ်သေးဘူးကိစ္စအဲ့ဒါကြောင့်ကျွန်တော်တရားသမားဆိုတော့မနေနိုင်တော့စကိုင်းတက်ကနေပြီးတော့တရားမှာဒီလိုဖြောပြလိုက်တာဟိုဘက်ကမိထိန်နေရိုးနေရတော့အိမ်ဒီဘက်ကမိမိမ့်ကျွန်တော်တို့နေတဲ့အိမ်ဟိုဘက်ကမိထိန်နေပေါက်ဖော်ကြီးတို့အိမ်ဒီဘက်ကမိမိမ့်ခင်ဗျားတို့ကျွန်တော်တို့နေတဲ့အိမ်ကျွန်တော်တို့ရောက်တဲ့ဓာတ်ငွေလေးနဲ့လင်းလက်လို့ထိန်ပိုင်ရှင်ဖြစ်တဲ့ခင်ဗျားတို့ကျွန်တော်တို့မှာတော့မြင်တဲ့အတိုင်းပဲပြားလက်မိန်အဲ့ဒီလိုတရားမှာဆိုလိုက်တော့နေပြည်တော်ကပုဂ္ဂိုလ်ကြီးတွေကဘီလူကတော့တို့ကလိနေပြီဆိုပြီးတော့ရန်ကုန်မြို့ကိုမိ2နာရီပို့ဖြစ်ပါတယ်အဲ့ဒါလည်းပဲနောက်နေ့ကျတော့ကျွန်တော်ကမနေနိုင်တာနဲ့ထပ်ပြီးတော့မြန်မာပြည်မှာအလင်းရောင်ရှိတဲ့သရဝါပါရှိတော့ကြောက်ကသားတော်တာဗျာအပိုးဆုံးကြီးမပိုးဆုံးကြီးတော့ဒီလိုရမ်းပြောလို့မရဘူးပိုးဆုံးကြီးကိုသူ့နာမည်ကိုရမ်းသုံးလို့မရဘူးလူကြီးမှလည်းလူကြီးတတိဆန်မှာတတိဆန်လူကြီးရှိတယ်ဗျသူတို့သွားပြီးတော့ရှောက်လာတင်ရတယ်ဒီပိုးဆုံးကြီးနာမည်လေး3ဆယ်ခင်ပြုပါ3တော့3မော်ကိုပြီးလူပါရဲ့တဲ့ဒါပေမဲ့ခမရဒီကျွန်တော်တို့ပိုးဆုံးကြီးတွေရဲ့မျိုးရုပ်ဂုံသိက္ခာကိုတော့မထိခိုက်စေနဲ့မထိခိုက်ပါဘူးကျွန်တော်နာမည်လေး3ရုံနဲ့3ပါမယ်လူကြီးအဲ့ပိုးဆုံးကြီးတရိစ္ဆာန်လူကြီးကိုတန်းတန်းမှပြောပြီး3ပါမိရပြတာစိတ်မဆိုးနဲ့ပိုးဆုံးကြီးတွေဖမ်းရမယ်အိမ်တော်ကိုအကောင်1000နဲ့ဒိန်ဒိန်လင်းပြီးတန်လိုက်မယ်လိုက်ဖမ်းမယ်အဲ့ဒီလိုလိုက်ဖမ်းမယ်လဲဆိုတော့ပိုးဆုံးကြီးလေးတွေပျောက်သွားတယ်နေပြည်တော်ကပုဂ္ဂိုလ်ကြီးရတယ်ဟာဒီလူကတော့ထပ်လုတ်ပြန်ပြီဆိုပြီးတော့မီတာက2ဆပိုတိုးကောက်ပါတယ်အဲ့ဒါနဲ့ပြီးခဲ့နှစ်ကတော့ကျွန်တော်တကြံမဟာချိုင်ယူရီးယားမှာ12ရက်ကြာတယ်သွားဟောတဲ့အခါကျတော့တနင်္ဂနွေတနေ့ပဲအဲ့ကလေးတွေနဲ့တွေ့ရတယ်15-16ကလေးတွေအသက်ငယ်လေးနဲ့မိဘရင်ဝင်အောက်ကနေခွာပြီးတော့သူများတိုင်းပြီးသူများယဉ်ကျေးမှုသူများဥပဒေရဲ့အောက်မှာသွားပြီးအလုံးလုံးကြရသူတို့လူမျိုးကနေပြီးတော့နိုင်ငံသားတရားကိုတတ်တာတော့မှမြန်မာလူမျိုးတတ်တယ်ဆိုပြီးလက်ညှိုးထုတ်ခံရတဲ့အခြေအနေရချောင်းအခြေအနေတိအောင်ဖြစ်နေအဲ့ဒီအခြေအနေအထိဖြစ်နေတဲ့အချိန်မှာကျွန်တော်ကတနေ့ပဲအဲ့မှာစုံပြစ်တယ်စုံတော့ဟောရတယ်ဟောတဲ့အခါမှာကျွန်တော်ကဘာရမဟုတ်ဘူးအော်ခလေးလေးကိုတူသားနောင်မယ်လေးတွေအရွယ်လေးတွေရှိတော့စိတ်ပြောပါစေစိတ်ပြောင်းပါစေဆိုပြီးတော့တချင်းလေးတစ်ပိုက်ဆိုပြမြို့ရပြရင်မနေတဲ့တော်ရထာနေမှာအဲ့ဒီကစလူဖြစ်ရတဲ့ကိုယ်ကချေကိုအသက်ရွယ်9နှစ်ကျော်စနေတွင်အဖော်ရင်းရတဲ့ဩကစားခဲ့ရသူပြောရှင်မမေ့နိုင်ဘူးအစဉ်ကိုစားတည်မြည်တော်ရရွာကိုအဲ့လိုဆိုတဲ့အချိန်မှာရှေ့မှာတရှုပ်ရှုပ်နဲ့ငိုးနေကိုဘာမှပါလဲပေါ့ကျွန်တော်ဘာဒီတချင်းပိုက်ကဘာမှမှားရရှိမဟုတ်ဘူးဥပေဆိုလိုက်တဲ့တချင်းစာသားနဲ့တမျိုးခံစားနေရတယ်ခံစားခြင်းကိုတော့တိုက်ဆိုင်တဲ့ကံမှာဝမ်းရလို့ငိုတာအဲ့ဒီလိုပဲသူတို့ရရွာလေးတွေဘယ်လူဖြစ်ဖြစ်ကိုရရွာလေးဖျားဝက်ဖြစ်ဖြစ်ဘယ်နေရာရောက်ပြန်လာတတ်ကြတာပဲဒါကိုရွာလေးကိုချစ်တဲ့စိတ်တွေနဲ့ပြန်လာသူတို့လည်းအဲ့ဒီလိုပဲကိုရွာလေးကိုပြန်လာခြင်းနဲ့ဥပေ
အဲ့တော့ဗမာပြည်ရဲ့စီးပွားရေးအခြေအနေတွေကောင်းရင်ပြန်လာခြင်းနဲ့မြန်မာပြည်ရဲ့စီးပွားရေးအခြေအနေတွေဘယ်လိုရှိလဲကျွန်တော်မေးတဲ့အခါကျတော့ကျွန်တော်ရိုးရိုးသားသားပြန်ပြောပြသားတို့သမီးတို့ရဲ့မြန်မာပြည်ရဲ့စီးပွားရေးအခြေအနေကိုသိကျင်ဥပေလူဝရဲ့ခန္ဓာကိုယ်ကိုကြည့်လိုက်ပါအဲ့ဒီလက္ခဏာကြီးသုံးပါးကိုမြင်ရမယ်အိုခြင်းနာရင်သေခြင်းကိုမြင်ရမယ်အဲ့ဒါလက်ရှိဗမာပြည်ရဲ့စီးပွားရေးအခြေအနေပဲပြည်သူတွေကတော့ငတ်နေတယ်မငတ်တဲ့လူကမငတ်ဘူးထောတဲ့လူကထောတယ်အဲ့ဒါမြန်မာပြည်ရဲ့ပကတိစီးပွားရေးအခြေအနေပဲကလေးလေးတွေစိတ်ညစ်တာဥလေးရလဲဥပေရတယ်ဒါဆိုရင်တဲ့ဥပေတဲ့ဒါဆိုရင်ဥပေလူကမိတို့သားတို့ရဲ့တမနာကြီးကိုဘယ်လိုမြင်လဲတဲ့ဘလို့မှမမြင်ပါဘူးလို့တရတခါမိန်ကုန်းထက်ထက်ပြောရတော့မြင်တယ်နောက်ပြီးတော့သူမိန်ကုန်းတိုင်းမှာပါတယ်လို့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပါတယ်ဆိုတော့ तू ကဘသူကစိန်ခေါ်ပြီးဘသူကစိန်ခေါ်နေမှလည်းမသိဘူးဥပေလူကလည်းအဲ့လောက်ထိအောင်အုံတော့မပြေးပါဘူးကလေးအတွေးလေးနဲ့တွေးကြည့်တာပါလို့နောက်တော့ဒါပဲနဲ့ဥပေကလည်းအပြောင်းလဲတွေကတော့ဘယ်လောက်ဖြစ်နေဘယ်လောက်ဆိုရင်နဲ့အပြောင်းလဲတွေကနိုင်ငံကြီးအပြောင်းလဲဖြစ်နိုင်တယ်သမီးတို့သားတို့ရေလို့ဥပ္ပိရေးရေးကပြောမယ်ဟိုအနိုင်တချင်းလေးကြားဘူးလားမဟုတ်သေးဘာဘူးမပြောင်းသေးဘာဘူးမဟုတ်သေးဘာဘူးလေခုဘဝဒီမကနောက်ဘဝတိုင်လည်းမပြောင်းသေးဘာဘူးလေအဲ့ဒီအတိုင်းပဲဟောတော့ဥပ္ပိရေးရောလို့စနေဒါဆိုရင်ဥပ္ပိရေးတဲ့ဟိုနိုင်ငံကြီးအပြောင်းလဲကဟိုဘယ်လိုဆိုဥပ္ပိခတ်မှန်းလဲပေါ့အလှည့်အပြောင်းလေးကလောက်တော့ခံမှန်းပါလေဟာဝမ်းသာကြတယ်၄နှစ်လာတယ်၄နှစ်ဆိုရင်သမီးတို့အချိန်ကြီးကောင်းပြီလား၄နှစ်လာတယ်၄နဲ့1နှစ်ပေါင်း5နှစ်လာမဟုတ်ဘူးလို့၄တင်ချစ်နဲ့ကဘာတဲ့ရင်းနေပုံလေးလို့အဲ့ဒီလိုပြောတဲ့အခါကျတော့ကျွန်တော်တို့မြန်မာရှေ့ပြောင်းအလုသမားလေးတွေဒေါနာတောင်းတန်းကကလေးလေးတွေပါတယ်ရခိုင်ပြည်နယ်ကကလေးလေးတွေပါတယ်တနင်္လာရီတိုင်းကကလေးလေးတွေပါတယ်ကိုယ်သူသားနောက်မှာအရွယ်လောက်လေးရှိတယ်လက်သက်စိတ်တော့လက်ထိတ်နာစိတ်ထဲမကောင်းအဲ့ဒါနဲ့ပဲအဲ့ဒါလို့သူတို့တိတာလေးတွေပြောပြီးတော့စိတ်နဲ့လောက်ကြာပြီးပြန်ကိုယ်တိုင်းကြီးကိုပြန်ကြောက်ကကြီးမှာပြိဿရေရိုးရိုးလေးပဲကြောက်ကသူကြောက်ကသားတွေကုသိုလ်ကိုယ့်အကိုရသလိုတော့ဖဲ့ယူရအချိန်တည်းကကိုကုသိုလ်လေးကိုဖဲ့ယူမှရမယ်ဖြစ်နေကျွန်တော်ဆိုရင်ကျွန်တော်ကုသိုလ်လေးကျွန်တော်သူများလို့အများကြီးလည်းမလူနိုင်တဲ့ခါကျတော့ကျွန်တော်ကုသိုလ်ရသလောက်လေးယူရတယ်ကျွန်တော်အိမ်မှာ TV ရှိတယ် TV ရှိမှကျွန်တော်ရေစက်ခွက်ကလေးချတာကျွန်တော် TV ထဲမှာဗိုလ်ချုပ်ကြီးတွေဝင်ကြီးတွေဖျားတွေတဲ့လှူရင်ကျွန်တော်ရောပြီးရေစက်ချလိုက်ဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့ကျွန်တော်တို့ပတ်စံလေးကိုပတ်စံနဲ့ကိုတော့လူဝါဝမခံနိုင်ဘူးကိုလည်းကုသိုလ်ရသူလည်းအစဉ်ပြေပြီးရောပေါ့အဲ့ဒီလိုကျွန်တော်တို့ကုသိုလ်ဖဲ့ရင်မှရတော့မယ်ကျွန်တော်တို့လည်းနိဗ္ဗာန်သွားကျင်တာပေါ့သူတို့ကြီးပဲသွားလို့မဖြစ်ဘူးလေကျွန်တော်တို့လည်းသွားကျင်တယ်ကိုရှိတာ၅ပြားလေးရအောင်လို့ယူရမှာပေါ့ကျွန်တော်မြို့ထဲကိုရောက်တဲ့အခါမှာကျွန်တော်မြန်မာပြည်မြေပုံ3000နဲ့ဝယ်ပါတယ်ကျွန်တော်မြန်မာပြည်မြေပုံလေး3000နဲ့ဝယ်ပြီးကျွန်တော်တိုက်နိုင်ရမှာကျွန်တော်တိတ်နဲ့ကပ်ပြီးဓာတ်ခွလေးထောက်ထားအဲ့ဒီတွေကမေးတယ်ကိုဘီကြီးကလည်းကျင်းချင်းဖမ်းမှခင်ဗျာမြန်မာပြည်မြေပုံကြီးဓာတ်ထောက်ထားတယ်ဘာအထိပ်ပဲတိုင်ရင်တတ်မပြောတိုင်ရင်တတ်မပြောမေးပါများတော့ဘယ်လူကပြန်ပြောပြလိုက်မြန်မာပြည်ထပ်ပြီးကြောက်ခဲကြမှာဆိုလို့ဓာတ်ထောက်ထားတာဟေးမြန်မာပြည်ကိုကျွန်တော်ရှောက်ပတ်ပြီးတော့ဟောတယ်ကြားပြီပွင့်လင်းမြင်သာမှုလေကျွန်တော်ပွင့်လင်းမင်းကလေးတွေပဲသွားမြင်အပေါ်ပိုင်းနေပွင့်လင်းပြီးအောက်ပိုင်းနေမြင်သာလာတယ်ဒါပဲသွားတွေ့ကျန်တဲ့ပွင့်လင်းမြင်သာမှုကလည်းသိမ့်မတွေ့အရင်အတိုင်းပဲအဲ့တော့လောကကြီးမှာတစ်ခုပဲရှိတယ်ကျွန်တော်တို့ဒီသူများနေ့တွေကိုငှားမသုံးပါနဲ့ကိုယ့်ရဲ့ကြက်တည်ရှိမင်္ဂလာရှိတဲ့နေ့တွေကိုကြက်ကြနန်းသုံးကြပါအဲ့ဒီကိစ္စလေးတွေကျွန်တော်ပြောချင်ပါတယ်ကျွန်တော်မိမပါတယ်
ရှင်နဲ့ဟောပြောပြီးမှစစ်စစ်မပြောနဲ့နော်တဲ့သူတို့ကအနာဘောဒုက္ခရင်နာတယ်တဲ့ကျွန်တော်ကပြန်ပြောတော့ညီမရဲ့လို့သူတို့ကတကူလုံးအနာရီပြဘယ်နေရာကြကြနာမှာလဲသူများနေလေဆိုတာကအခုကျွန်တော်တို့ရန်ငင်းမှာရန်ကုန်မှာရှိတဲ့ကလားမင်းနှင်းပွဲဆိုရင်ဒါသူတို့ယဉ်ကျေးမှုသူတို့ဘာသာအရကလားမင်းနှင်းလိုက်မှန်တာပေါ့မြန်မာတွေကတက်တက်နင်းတော့တကယ်မူလကလားဘေးထွက်နေရတယ်မနှင်းရဘူးဖြစ်မြန်မာအကုန်ပါတာအကုန်နေမှန်တယ်များအကုန်ပါတယ်ကိုနေကြတော့ကိုအမတကြက်ရည်ရှိတဲ့နေကြတော့မသိအောင်ဆောင်နေပုတ်ပတ်တယ်သူတို့အိတ်တာဇန်နဝါရီလဒီဇင်ဘာ30ရက်31ည7နာရီ7နာရီတမလလက်စွန်းလက်စွန်းတကားတွေကိုဖွင့်လိုက်တယ်ကားတွေဟွန်တီးတယ်ကားပေါ်တက်ပြီး Happy New Year Happy New Year တကဘာလုံးကနီးရိုင်ဗမာလည်းနီးရပြစ်တာအဲ့ဒီ Happy New Year ဆိုတာကိုကခံလိုက်ရတာလည်းမသိဘူးရမ်းပြီးတော့ New Year ချလိုက်တာအဲ့ဒီ Happy New Year ဆိုတာကျွန်တော်တို့ကခံလိုက်ရ1885ကျွန်တော်တို့မင်းဆက်လက်ပြုတ်တော့နေမွေအင်ပါယာလေးကိုသွတ်သွင်းပြီးတော့မှကျွန်တော်တို့မြန်မာတမီလုံးကျွန်းဆက်ခင်းပြီးတော့မှတပီလုံးကိုဝိရိုရိယဘယင်မာကြီးကိုနှစ်တကူလက်ဆောင်အဖြစ်နဲ့အိန္ဒိယဘယင်ကကျွန်တော်ပေးလိုက်တာကိုခံလိုက်ရတာအဲ့ဒါဘာ Happy New Year လုပ်နေရလို့ခံရတာမဆက်ရဘူးအဲ့ဒါကိုကြီးကျယ်ထားအော်ဟစ်နေတယ်နှစ်သက်ကူးရဲဆိုစိတ်ပြလူတွေဘောဒီအနာဂတ်အသွေးခေါ်တဲ့အယူဆတက်တဲ့နဲ့အသက်ကိုသွားတဲ့စိတ်ကိုထားမှာဒီနေ့တနေ့လည်းပျော်စရာမဟုတ်ဘူးမူယူရန်ကပြ Happy New Year အဲ့ဒါလောက်စရာအကြောင်းမှမရှိအနှစ်သာရမရှိဘူးလောကကြီးမှာအနှစ်သာရမရှိဘဲနဲ့လောက်တာဟာကိုယ့်ဘဝကိုနှိမ့်ချလို့အတူတူပဲအဲ့ဒါနဲ့ပြီးတဲ့ခါကျတော့ဖေဖော်ဝါရီလ48 1948 January လ4 ရက်နေ့4 နာရီမိနစ်20အိတ်တာပဲမထားဘူးအဲ့ဒီနေ့ကအမတန်အသိမှတ်တစ်ခုတော့ပြုလိုက်အော်ဒီနေ့ကဒီတိုင်းပြည်လုံးက40ခွန်ဘုရုပ်ကြတယ်လူကြံခါ48လောက်လာရတယ်ဩဘာဖြစ်ဒီနေ့တနေ့လေးရတော့ဒါတို့မှပြီဒါကျုံဘဝလက်တဲ့နေကလေးဒီလောက်ကလေးအသိမှတ်ပြကျင်နေပါအစတရာကြီးလောက်မှထားဒီဘာလဲကွာလူကြီးစီကားလွတ်လာရင်နေဟုတ်လားအော်အေးဟုတ်သားအဲ့ဒါပန်းပြေးတယ်လို့ခေါင်းအောင်ရိုက်တယ်လို့ချောတိုင်းတက်တယ်လို့နဲ့နေ့တနေ့ဖြတ်ပြီးသွားဖေဖော်ဝါရီလ17ပြည်တော်စုနေ့လွယ်နဲ့ရတယ်လို့တော့မထင်လိုက်ပါနဲ့ပြိတ္တကြီး73ရက်နေ့မှာသွားတယ်ရောက်တယ်ဒေါင်းလင်းကအမှတ်30ဒေါင်းလင်းကိုရောက်တယ်အတလီနဲ့တွေ့တယ်29ရက်နေ့မှာအောင်ဆန်းအတလီစာချုပ်ကိုချုပ်ဖြစ်ဒီကတော့တန်းသွားလို့မရအိန္ဒိယထောင်နာရအိန္ဒိယထောင်နာတော့နေလူနဲ့တွေ့တော့ခမရဘယ်သွားမှာလို့ကိုအောင်ဆန်းအင်္ဂလိပ်ရဲ့စုတ်ချကြတယ်ကျွန်တော်အင်္ဂလန်သွားပြီအောင်အတလီနဲ့တွေ့ဟာခမရယူသိရောမယ်ကိုအောင်ဆန်းခမရဒုက္ခပါပဲဒီရသည်အင်္ဂလန်ရသည်ဥနဲ့ခမရဒီအဝိစားနဲ့ဒီမှာဟောကောင်းစားကလန်စားစကြုတ်တော့လာပေယူတိုင်းပြီးတော့ချုပ်ပေးလိုက်တဲ့ကိုအင်းကြီးနဲ့ကြာမြင်မှုပါလိမ့်မယ်ကိုအင်းကြီးနဲ့အဲ့ဒီကိုအင်းကြီးကနေလူချုပ်ပေးလိုက်တဲ့အင်းကြီးကျွန်တော်တို့ဘူချုပ်ကအင်းကြီးတော့ကောင်းကောင်းမရှိတဲ့ဘဝအဲ့ကလာအဲ့ဒီကိုအင်းကြီးနဲ့သွားနော်အရေးစိုးအဲ့ဒီအောင်ဆန်းအတလီစာချုပ်ကိုချုပ်တဲ့ချိန်မှာပဲရှမ်းပြည်နယ်နှစ်ခုကနေထားပြီးကန့်ကွက်စာတန်ယူစာအင်္ဂလန်ပို့ရတဲ့ချိန်မှာကိုအောင်ဆန်းဘလို့လဲခင်ဗျာဒီမှာကန့်ကွက်စာတွေပို့ပါလားခင်ဗျာပြည်မာကြီးတစ်ခုပဲလွတ်အောင်လုပ်တယ်ကြံတဲ့လူတွေမပါဘူးသဘောတူညီမရဘူးပြောပါလား union ဆိုတာပြည်တော်စုလို့သဘောပေါက်တယ်တကယ်များလို့မျက်စိမျက်နှာပြက်နေတဲ့အချိန်မှာဘူအောင်ဆန်းသူ့ကိုသူယုံနေ2 ရက်နေ့ဖေဖော်ဝါရီလ2 ရက်နေ့ရန်ကုန်ပြန်ဆင်းလာတယ်ကတွက်တာကြီး10 ရက်နေ့ပင်လုံရောက်အောင်သွားတယ်10 ရက်နေ့ပင်လုံရောက်အောင်သွားပြီးတော့17 ရက်နေ့ညမှာအကုန်လုံးအဲ့မှာလက်မထိုးရမယ်လို့ပြောတော့မှဘိုလ်ချုပ်အလုံးကြ12 ရက်နေ့ထိုးပြစ်22လူစင်22ရောက်နေဘိုလ်ချုပ်က23ကိုထိုးပြစ်အဲ့ဒီလိုပင်လုံစာချုပ်ကိုခဲစင်းနဲ့အဲ့ဒီလို
ထိုးခဲ့တဲ့ရက်ကလေးတည်းကျွန်တော်နတ်ဆန်မှာဟောတော့ကြောက်တိုင်ကိုသွားပြီးတော့ဂါရဝပြည့်ချင်းကိုသွားတော့ရှေ့မှာဖရာကြီးနဝတ္တတဲထားအကြီးပဲဒီမိနေရတဲပါလဲဒီကြောက်တိုင်ရှိတဲတယ်ကြီးမှာကြောက်တိုင်မမြင်အောင်တဲတယ်ဒုက္ခဒီအစိုးရဟိုပြီးခဲ့တဲ့အစိုးရအတော်လေးကိုခလေးကလားဆန်လာဒီကြောက်တိုင်ကြီးကသူ့တက်ညောက်နေတယ်လို့ပေါ့ရိုင်းဆိုင်ပြန်တက်ညောက်လာလည်းမဟုတ်ဘူးဒီကြောက်တိုင်ကြီးကအမအထင်ကရကြီးဒါရှက်ပြည်နယ်ပြည်မရဲ့ဒါတိုင်းသားစီလုံးကြီးအထင်ကရကြောက်တိုင်ကြီးလားအဲ့ဒါကြီးကိုကွဲမမြင်အောင်လုံရက်တယ်ဆိုတဲ့စိတ်ခလေးကလားစိတ်ခေါ်ပါလေလူကြီးလူအောင်စိတ်မရှိပါအဲ့ဒါနဲ့အဲ့ဒါကြီးတွားကြည့်ရဘုံကျုပ်မိကုန်းဟောတဲ့နေရာလေးတွေကြည့်ခဲ့ရဘာပဲဖြစ်ဖြစ်အဲ့ဒီနေ့လေးတစ်နေ့တန်မိုးထားပြီးတော့တခါ73ဘုံကျုပ်မွေးနေ့မနေ့ကဆိုကျွန်တော်တို့တိုင်းပြည်လုံးဘုံကျုပ်မွေးနေ့မှာတိုင်းပြည်လုံးပင်မနဲ့တိုင်းပြည်လုံးပင်မရတာ3000ပေးပြီးတော့3000ရလို့ပင်မနာမဟုတ်ဘူးဓမ္မောက်စားလို့ပင်မနာမဟုတ်ကိုအသိစိတ်ဓာတ်နဲ့ဟောဒီရင်ပါကြီးတဲ့ရနေပြချစ်တဲ့စိတ်နဲ့တိုင်းပြည်လို့ပင်မနာလို့မထင်မဲနဲ့စင်နွယ်ရတာအဲ့ဒါဘုံကျုပ်ရဲ့နှစ်တရားပဲဘုံကျုပ်ရဲ့နှစ်တရားအဲ့ဒါသူ့ကိုဘာကြောင့်ချစ်လဲကျွန်တော်မိဘနှစ်ပါးရှိတယ်မိဘနှစ်ပါးကွယ်လွန်သွားတဲ့အချိန်မှာကျွန်တော်နေ့လေးကိုပြန်ပြီးတော့ပြန်ကောက်နေရတယ်ဘယ်နှစ်ခုနှစ်မှာအဖေဆုံးတာတော့အမေကဘယ်နှစ်ဒါပေမဲ့ဘုံကျုပ်အောင်စမ်းကြတော့ကျွန်တော်တို့အော်တိုကိုသိနေတယ်ဘယ်မှာ40ကခွန်မဆုံးတယ်လောက်ကြံခံရတဲ့ဖေဖော်ဝါရီ23မှာမွေးတယ်အကုန်ကိုသိတယ်ဘာပဲလို့သိတယ်တိုင်းပြည်လုံးကိုသူကကိုကျိုးမဲ့အတ္တမရှိပဲတဲ့ပြည်သူကိုလွတ်လပ်ရအောင်အလင်းရောင်တစ်ခုပေးခဲ့တဲ့ပုဂ္ဂိုလ်အမတန်ဖြစ်စင်တဲ့ပုဂ္ဂိုလ်ဆိုပြီးတော့အတိမတ်ပြုတာဟောဒီနေ့တိုက်တိုက်ဆယ်ဆယ်ကြောက်ကမှာဟောပြ14ရက်နေ့14ရက်ဒီနေ့ရန်ကုန်တမျိုးလို့ဘုတ်ကင်းနေပြည့်နေနဲ့ဇောကနဲ့ပြောပါလားမသိဘူးရုပ်ကင်းနေပြည့်နေချစ်သူများနေဘလက်တိုင်းဒေးတယ်မင်းတို့ဘလက်တိုင်းဒေးဆိုတော့ဘလက်တိုင်းဆိုသိတာမသိဘူးမသိဘဲနဲ့ဘာလို့လှုပ်လဲမသိလို့လှုပ်တာအဲ့ဒီနေ့မှာတန်းနဲ့ချီမင်းကလေးလည်းအကုန်ပြည့်စည်ပါတယ်ချောကလက်တစ်လောင်းပေးလိုက်ရေမောက်နှင်းစီပန်းကတ်တော့တက်ခွန်ခေါ်သွားပြီးသွားပြီအဲ့ဒီနေ့တနေ့တည်းဖြစ်နေတဲ့တန်းနဲ့ချီပြည့်စည်တဲ့မြို့ကြီးတွေမှာအကြီးဖြစ်တာမော်လမြိုင်လိုမြို့ကြီးတွေမန္တလေးလိုမြို့ကြီးတွေပသိမ်လိုမြို့ကြီးတွေတောင်ကြီးလိုမြို့တွေရန်ကုန်အကြီးကြီးဖြစ်တာအဲ့ဒီရင်ချင်းမှုကြီးကိုဘယ်ကသဲဆောင်လာမှမသိဘူးစီးပွားရေးသမားဆိုတော့ तू စားရဖို့ तू ကြီးပွားဖို့လုပ်လာတာကိုဒီကဘုံမသိဘာမသိရောပြီးတော့ဗလဲတိုင်းရတာချစ်သူများကို့မှာချစ်စရာနေတွေမိဘတွေတိုင်းပြည်တွေလူအများကြီးရှိတယ်အဓိကဆုံးကို့မိဘနှစ်ပါးကိုပဲချစ်ပါအောင်ချစ်စရာနေတွေပြောပါတယ်အော်အဲ့ဒါကြတော့မချစ်ဘူးကျွန်တော်တို့မြန်မာပြည်မှာတကယ်တော့ရိုးရိုးလေးဟောဒီကြောက်ကလမ်းကိုကြည့်လိုက်ရင်ကိုတိုင်းပြည်မှာချစ်စရာကိုအပင်လေးတွေတမထဏောင်းလေးတွေဒီလိုရှက်နေတာဒီဘက်ကနေလှမ်းကြည့်ဘယ်လိုပဲကြည့်ပကြီးကားတစ်ချက်ထောင်လာသလိုအမတန်လှအမတန်ကြက်သေးရှိတယ်ဒီလိုပဲရှက်အရိပ်အဝါဒအဲ့ဒါကိုကြော်ညာသမားတွေကသူတို့စီးပွားရေးအတွက်လာပြီးတော့တန်လေနဲ့ရိုက်တော့ရေရှည်မှာအဲ့ဒါတွေကခေါင်းမောက်အဖြစ်ပုတ်ပြီးတော့ဒုက္ခရောက်ကုန်အဲ့ဒီအပင်တွေဓမ္မဟောဘေးဓာခံမို့တဲ့ကိုဒီအပင်တွေရှိမှခံနိုင်တာမြန်မာတီဗီလုံးလက်ကြီးတောတွေတောင်တွေအလုံးကဇာကနာခေါင်းဖြစ်သွားပြီဇာကနာခေါင်းဖြစ်သွားကျွန်တော်တို့ဗမာလည်းတကယ်ဝင်လာမဲ့အန်ဒီရဲ့ကိုဓမ္မဟောအန်ဒီရဲ့ကိုတားဆီးတတ်တယ်အမတန်လှတယ်ဟိုတလောကဝင်လာဟိုတလောကခုတ်နေရတွေ့လိုက်ဒီအပင်နှစ်ပေါင်းများစွာဒါကြီးကအမတန်ကြက်သေးကြီးတွေဒီရည်ကြီးတွေကိုဒီနောက်တကဒီအပင်တွေကိုလာပြီးတန်နဲ့ရိုက်တယ်သူဒီမြတ်ပြောပြီးစိုင်းမုတ်ထောင်မို့သူစီပွားရေးသမားအဲ့ဒီစီပွားရေးသမားကဒီကြောက်ကသားကိုအကျိုးပြတော့မဟုတ်ဘူးလားဖျက်ဆီးတာအပင်တွေကိုအဲ့ဒါမျိုးကြတော့ကာကွယ်ရမှာရွာကန်ဆိုခံရဖို့မဟုတ်ဘူးမဟုတ်တာကိုမခံတာရွာကန်လို့ခေါ်တယ်လာမင်းအကိုဟုတ်ကဲ့ဆိုပြီးလက်အုပ်ချီ88နောက်ပိုင်းမှာဘာယောဂလည်းမသိလက်အုပ်ချီလူတွေလက်အုပ်ချီအဲ့ဒီလက်အုပ်ချီရတော့သခိုးလားဓမြလားလည်းမသိလက်ကိုလျမ်းချီတော့တာအများရောက်ပြောရမှာအာရောက်6အဲ့ဒီလက်အုပ်ချီတာကိုကြက်နန်းဒီလိုလက်အုပ်ချီရတယ်လို့1920ပထမကျောင်းသားတပိတ်လို့ပြိဿများသိလိမ့်မယ်အဲ့ဒီပထမကျောင်းသားတပိတ်တဲ့18နှစ်စောတဲ့1903ခုနှစ်မှာရန်ကုန် high school ကျောင်းမှာအဖြစ်အကြီးဖြစ်သွားတယ်အဲ့ဒီကာလာတုန်းကအဲ့ချိန်ဝိုင်းပြီးတော့မပေါ်သေးဘူးရန်ကုန် high school ကျောင်းမှာအဲ့ဒီမှာ
Mr. Kogani came with Mr. Gogo, a master and who told it. I didn't attend my Siaga, when I was a very kind of minute, my journaling, I English. Let old chick, don't be mother, and start set them by great city. I got a child, minute time. Time girl. Yeah, one time. I'm a time, my time. Glory, Emma, I'm not going to you did later. Any attention mountain at the Guajanari Alu of Pintoba. I think you did not be late, said you did not be a Damasian, but the video. Nima Janari Alu, John Topile. Nima Janari John Topile chamber. Education and Potato, Machina, Jana Mivarian, Tatana Shalagama, don't waste like Sweeney. Edition in English Maria, don't waste like Sweeney, pony. Usually live and sign him. I don't when I soon in a kama. Jana Mivaya, Nimu Empire Pina Loga, Luigi, damn my say. Anyway, mountains to the shit and Jana Letabio. Say, General Yama Lumioria, shit did I lego, Emadan Yin, they more than Yama Lumua. And another now, Leochi grow a message, General Yama Lumina Divida Valley. Diamond say, let old chick daughters, say you take a Lara move, I Lara Biade. And you feel like my English Pama Pian Josia, like a loom machine. English, my mother, when contacted, Nangajida Pida. Mara would take you, never matters a lady that move, bought him and my mamma dear, and it's John Champion Deputy. Champion Takumbi. I tell you the mountains at the Chalu move. Young Daguma, Yama, Lumurian, Paramount Pamaka Pitware, John Pitware. See how ye upi mountain. Leo Chi Gadores, Edilu Sanin Jajane, Edilu a day bear, Shishi Gadowa de Lu, Nabia, Echinua, Janga Gono, Sa, Mountain Galu, Jolu Yava, Tongoya, Bungu Neck. Tongo Nessa, Janga the Video, Pitivo, second and the Soli. I am Leo Chi Gadores, Yama Gadone. Young Gadone, the Mia Gadone, a Jumishi, the Miari, the Miaria born in the kid. The Miari born a kid. Pawini Chinigio, Pawini, Macau, Lita and go Lome Lure, Teo Gigi, Yuria Gigi. Tongoyan and the Senate, Tonshi and the Sachabunema. English was Yakine, 3 night time, plain a chain. 3 night dinner, 3 night, Yuria, General Pina, Yamata, the Luawara, and a Pina, General Piambi. Akme Alu Yambi, Mayao. The Lord Dana, Mammy, General Piru, Sibu Judy, Tapio, Sibu Yidi, Tapio. Right, 3 night day, Yuria, Rupina, Piova. Tara Kamada Boy, Yamasip, Sidu, Kamada, Kamado plain of Kamado plain happy, they cannot buy me, Beijing Bay boy, Beijing the yard. I met Kamado Dini paying, no need, General Pian Taizuma, I is a little English. Sigashide, Nangayida, Pitari, Tajamlo. My baby, the night I do, a child like night day, Chile, Tayuka Alumo, Lula Yabo. I'm one who call it Nalajo, Jalechi, Koshi the Yoga, the young Makuin, Lula, Queen Mapiba. Bahama, the Yo Josia, Malu, the one through a time leader, a pay coin for, did you call the Ajamu machine? Go ya, maybe you let it up. Where I go, put Bria going where, Felix and Lula, where I go where, and I will buy Jerusalem, buy Jerusalem. Penny, I give you, Tobia, through Saya. And you are a Mima Biol, Jesus, I have a Gigi Biol, about it through another Ducha, Naram Dana. I yoga on Jobia, man, no, Bojogo, Babilo, Nidia, Ludia, Nidia, Canes, Lagaro Muga. Do your yoga move go need red in a two, a thing Mapura, Nippon Teyajo, Jare, Chedi, Dinegi, Dima Bijari. Do the Mela move. 2 years needed chit, talking G. Talking G. Goes on no years needed at the Zanita, Senate, the Bora, Piava. Tongoya, sister Nakonagunema.
88ရေးတော့ဝင်ဖြစ်ဖို့တစ်နှစ်အလုံးမှာဘုံမူကျော်အောင်ကြီးကဒေါခင်ကြီးအိတ်ကိုလာတဲ့အခါမှာဒေါခင်ကြီးနေမကောင်းကျမ်းမာရေးအလွန်မကောင်းတာတွေ့တဲ့ခါကျတော့ဦးနေဝင်အရှင်ပါတီဥက္ကဋ္ဌကြီးဦးနေဝင်ရှိအကြောင်းကြားတယ်စာရေးပြီးအကြောင်းကြားတယ်ဦးနေဝင်ကနေတဆင့်ဒေါက်တာမောင်မောင်ခါကိုတာဝန်ပေးတယ်ဒေါက်တာမောင်မောင်ခါကနေသူ့ရဲ့စီမံချက်နဲ့သူ့ရဲ့ကုညီမှုနဲ့မစ္စတာဘာဘရာမစ္စစ်ဘာဘရာဆိုတဲ့နတ်စမအကျုပ်ကြီးကိုဒေါခင်ကြီးကိုထည့်ပြီးအင်္ဂလန်ကိုဆေးသွားကုခိုင်းတယ်အဲ့ဒါတမနာယုံဒူးမြူမူလာမသူဦးတောင်းရှည်ဆိုတဲ့ပုဂ္ဂိုလ်လေစိတ်ကိုဗီဇာရဲ့ passport တွေလုပ်ပြီးလိုက်ပို့လိုက်လေစိတ်ကိုရောက်တဲ့အချိန်မှာစာအိတ်လေးတစ်အိတ်ပေးလိုက်တယ်အဲ့ဒီစာအိတ်ထဲမှာစတာလင်ပေါင်း3000ထည့်ထားတဲ့စာအိတ်ကလေးကိုပေးလိုက်တယ်ဒေါခင်ကြီးကိုလေမတက်ပါဆေးသွားကုပြီးတော့ပြန်လာတဲ့အခါမှာဦးတောင်းရှည်သွားကြည့်အနည်းကျွန်တော်ဘာကူညီပေးရပါဦးမယ်ခင်ဗျာဘာမှမလုပ်ပါဘူးသားရဲ့အန်ဒီကိုအိမ်သာပြန်ဖို့ပေးပါရောတဲ့မင်းဘောတော့ပေးလိုက်တဲ့စာရိုက်ကလေးစာလင်မောင်3000ကိုတပေါင်းမှသုံးလောက်တပြားတစ်ချက်မသုံးလာဘူးအဲ့ဒါဘာဖြစ်လို့ဒေါခင်ကြီးမသုံးလာလဲဆိုတော့ပြည်သူရဲ့ဗန္နာတော်တွေကိုမလို့အဖဲနဲ့မသုံးဘူးအဲ့ဒီစိတ်ကခေါင်းဆောင်တို့ရဲ့ဇနီးတိုင်းမှာထားရမယ်စိတ်အဲ့ဒါကြောင့်မလို့နှစ်တရာခန္ဓာပေါ်အခုတော့မောင်ရဲ့ဒီတတော်ကြီးကမောင်ရမှာမောင်သားကိုပြီးလိုက်ပါလေအဲ့ကွက်ကြီးကိုမောင်သားကုမ္ပဏီမှာ2ခုယူသေးတယ်အဲ့ဒီရင်နာကြီးကမောင်ဖက်ဆက်လုံးတော့တလုံးချမ်းသာပြီဒီလိုကလိနဲ့ပြောတဲ့ခေါင်းဆောင်ဇနီးတဲ့မဟုတ်ဘူးစတာလင်ပေါင်း3000တောင်မှမသုံးခဲ့ဘူးတပြားတစ်ချက်အဲ့ဒီချိန်ကအင်္ဂလန်မှာဒေါ်အောင်ဆန်းစုကြည်ရှိသေးတဲ့ချိန်နေမကောင်းသေးဘူးအဲ့ချိန်မှာသမီးတော်မှတပေါင်းမပေးခဲ့ဘူးတပြားတစ်ချက်မပေးခဲ့ဘူးကောင်းဆောင်သားဇနီးတို့ရဲ့စိတ်နေတဲ့ဘောတာရက်တည်မှုချင်းဘလောက်လေးစားအတူရစားကောင်းလဲစာဖတ်ကြည့်လို့ရင်အောင်တုံတယ်ကြိုက်တဲ့အချိန်ကိုဖတ်ရင်တုံတယ်ဗိုလ်ချုပ်အောင်ဆန်း1936ခုနှစ်ကိုပြည်သက်ကြီးလှမ်းမှန်းပြီးခန်းစားကြည့်လိုက်အဲ့ဒီချိန်မှာတထုံဆောင်ရှေ့မှာလူ2ယောက်စကားပြောနေတယ်ကျွန်တော်အမေကျေးဇူးကိုစက်ချင်လိုက်တာဗျာကျွန်တော်လာကစားလဲမလုပ်ချင်တော့ကျွန်တော်ယုံကြည်ရကျွန်တော်ခြေစုံပြုတ်တော့မယ်ဘေးကတန်ငယ်ချင်းတယောက်ကပြောတယ်ကွန်ဆန်းခမည်းနိုင်ငံရေးလောကတွေမဝင်နဲ့ခမည်းအသက်ကအရန်ငယ်သေးတယ်နိုင်ငံရေးလောကဆိုတာအင်မတန်ရှုပ်ပြေးပါလေဗျာချီထိုးတာတွေရောဒုက္ခပေးတာတွေရောများတယ်ခမည်းနိုင်ငံရေးလောကတွေမဝင်ပါနဲ့ကျွန်တော်ဆုံးဖြတ်ပြီးသားပြင်းနေပြီဗျာစီးစာယူကြည့်အဲ့ဒီလိုပြောခဲ့တဲ့ပုဂ္ဂိုလ်49လောက်ကြံခံရပြီးတော့တော်လင်းဂုံပုံအဲ့ဒီတန်ခါရင်နဲ့ပြောခဲ့တဲ့36ခုနှစ်ကပြောခဲ့တဲ့ပုဂ္ဂိုလ်ကြီးအဖွားစုနတ်မောက်ကလာတဲ့အဖွားစုတိဗိုလ်ချုပ်ရဲ့အမေကိုတွေ့ငိုသူ့သားလောက်ကြံခံရငိုရတာမျက်နာမှာစားပွင့်နေပေါက်